okay ROS 1 to simulation locally simulation local how to install docker install docker bomb run docker ga tu ma pa the instruction ni down like ရုံပဲเนาะအဲ့တော့ဒီကောင်ကို copy ကူးမယ်လို့ရဟာအဲ့တော့ control order D terminal ဖွင့်မယ် update တော့လုပ်စရာမလိုဘူးတင်တယ်เนาะအဲ့တော့ control shift V paste ပေါ့เนาะဒါဆိုသူလိုတဲ့ကောင်လေးကို install လုပ်နေလိမ့်မယ်เนาะအများစုကအခုခုမှ install လုပ်ပြီးပြီအဲ့တော့ docker install လုပ်မယ်အဲ့တော့ဒီမှာ key တဲ့เนาะkey ဆိုကြားတယ်ဒီ command လေး copy ကူးလိုက်ရုံပဲ copy control shift V control E okay puis on dit comme key gbg key copy G တလုံးကျန်ခဲ့เนาะ control shift V G enterပြီး ABD update လုပ်ပြီးတော့ docker ကို install လုပ်လို့ရပြီเนาะဒီမှာချိန်မှုတော့ပြောင်းခိုင်းတယ်ရဒီကောင်းမယ်ဟိုလိုနဲ့เนาะဒီမှာတစ်ခုရှိသေးတယ် docker gbg key ရယ်เนาะရတယ်ကိစ္စမရှိ read access speed base ရပြီအဲ့တော့ update လုပ်လိုက်တော့เนาะ abd update လုပ်ပြီးရင်တို့အခု docker ကိုသွင်းလို့ရပြီ docker သွင်းဖို့တော့ docker compose เนาะဒီကောင်ကို copy ကူးလိုက်เนาะ copy ကူးပြီးရင်အခု docker ကို install လုပ်မယ်ဒီကောင်ပြီးရင်ဟုတ်ပြီအဲ့တော့ paste ပေါ့เนาะ paste ဆို -y နဲ့တခါလေး install လုပ် docker ceဒီကောင်ဘာဖြစ်ဘာဒီလိုခဲ့တယ်လေအော်ဒါချန်ခဲ့တယ်နော်ဒါချန်ခဲ့တယ်ဟုတ်တော့ဒုက္ခနာ gbg key ပဲထည့်သေးတယ်နော်အဲ့တော့ပြီးတော့ဒီမှာ repository နော်ဒီကောင်ထည့်ဖို့ကြံသေးတယ်အဲ့ဒါကြောင့် update လုပ်တဲ့အချိန်မှာဘာမှမဖြစ်တော့ okay control shift V enter နော် sudo abd update ဒါပြီးမှရ repo update မလုပ်ပဲ install လုပ်လိုက်လို့ okay -1 okay ဒါဆိုရင်သူ install လုပ်နေပြီเนาะအော် install လုပ်ပြီးလို့ရှိရင် docker ကို run sudo နဲ့ run မှာ doc key ရအဲ့ဒါအဆင်မပြေဘူးเนาะအဲ့တော့ docker group တွေကိုငါတို့ထည့်ပေးလိုက်မယ် user ကိုလက်ရှိ user master robot ကို docker အသင်းနဲ့ထည့်ပေးလိုက်မယ် sudo usc ရ mod mode -eg docker group မရှိသေးဘူး install မပြီးသေးလို့ရောနော်ဘယ်သူထည့် master robot ပေါ့เนาะထည့်လိုက်မယ်group docker မရှိသေးဘူးရတဲ့ကိစ္စမရှိကြိုးလုပ်ထားတာเนาะအဲ့ဒါဆို install လုပ်ပြီးသွားလိုက်မယ်ပြီးလို့ရှိရင်တော့ system restart လုပ်လိုက်ပေါ့เนาะဒါမှမဟုတ်လေ log out လုပ်ပြီးမှlogin ပြန်ဝင်လိုက်ဒါဆိုရင် docker command ကိုသုံးလို့ရပြီ sudo သုံးစရာမလိုတော့ဘူးเนาะ okay ဒါက install လုပ်တဲ့ပုံမှန်အဲ့ဒါ install အရင်လုပ်ကြည့်လိုက်